Okay, TBH Labs နဲ့ကြိုဆိုပါရစေ။မြန်မာနိုင်ငံမှာ foodpanda လိုမျိုး food delivery app တွေခေတ်စားလာပြီးတော့စားစရာတွေကိုအိမ်ရောက်မှာစားတာမျိုးလုပ်နေကြတာဟာအချိန်တိုင်းတာတစ်ခုကတော့ကြာပြီ။ဒါပေမဲ့တကယ်တမ်းမှာကအဲ့ဒီ food delivery company တွေကဘယ်လိုအလုပ်လုပ်လဲ food order တစ်ခုရဲ့နောက်ွယ်မှာဘယ်လို process တွေရှိလဲ။ဆိုလိုချင်တာဗျ။ကိုကတော့ခလုတ်တစ်ခုလေးပဲနှိပ်လိုက်တာဟုတ်တယ်။ဒါပေမဲ့ကိုအိမ်ရှိကိုရောက်လာဖို့ကိုစားဖို့အတွက်ကိုဈားထဲမှာဘာတွေဖြစ်ပျက်သွားလဲ။အဲ့ဒါစိတ်ဝင်စားစရာကောင်းတယ်ပေါ့နော်။ဆိုတော့ဒီဗီဒီယိုမှာfood delivery app တွေဘယ်လိုအလုပ်လုပ်လဲအကျိုးအမြတ်ကိုဘယ်လိုယူလဲအဲ့ဒါကိုသေချာလေးရှင်းပြမယ်ပထမဆုံးအနေနဲ့က food delivery app တစ်ခုမှာအဓိကချိတ်ထားတဲ့ဘိုင်က3ပိုင်းရှိတယ်အဲ့ဒါကတော့စားစရာတွေမှာမဲ့ customer ပေါ့နော်ခင်ဗျားတို့ကျွန်တော်တို့ပေါ့ပြီးတော့စားစရာတွေကိုလုပ်ပေးမဲ့ပြင်ဆင်ပေးမဲ့စားတောက်ဆိုင်တွေ restaurant တွေပြီးတော့ပို့ပေးမဲ့ delivery agent တွေအဲ့ဒီ3ခုကိုချိတ်ပြီးတော့ application ကနေပြီးတော့စီမံခန့်ခွဲနိုင်အောင်လုပ်ပေးထားတာဘယ်လိုလုပ်ထားတာလဲဆိုတော့နောက်မှာဆက်ပြောပြမယ်စားတောက်ဆိုင်တွေက delivery app တွေကို partner အနေနဲ့ချိတ်ဆက်ဖို့အတွက်ပေါ့နော် food delivery company တွေစီမှာတွားပြီးတော့ register လုပ်ရတယ်ပြောမယ်ဆိုကျွန်တော်တို့ sign up လုပ်တယ်လို့မျိုးပဲဗျာနာမည်တို့ location တို့ contact number တို့ menu တို့အဲ့ဒါတွေတွားထည့်ထားပြီးတော့အကျိုးမြတ်ကိုဘယ်လိုခွဲယူမလဲဆိုတာတွေပြီးတော့လိုက်နာရမယ့် terms and condition တွေအဲ့ဒါတွေကိုစာချုပ်နဲ့ contract ချုပ်ရတယ်အဲ့ဒါတွေပြီးသွားပြီဆိုလို့ရှိရင်အဲ့ဒီ restaurant နဲ့အဲ့ဒီ food delivery app နဲ့က partner ဖြစ်သွားပြီ partner ဖြစ်သွားပြီဆိုလို့ရှိရင် customer တွေ order မှာဖို့အတွက်ဆိုင်က menu ကဒီ food delivery app မှာတွားပေါ်နေလိမ့်မယ်ပေါ့အဲ့ဒီအတွက်ဆိုင်ကဘာအကျိုးမြတ်ရလဲဆိုလို့ရှိရင်ဆိုင်မှာလာစားတဲ့ customer တွေအပြင် app ကနေလွယ်လွယ်ကူကူ order မှာစားမဲ့ customer တွေပါလာမယ်ပြောရမယ်ဆိုအရင်တုန်းကကိုယ့်စီမှာမရှိလိုက်မဲ့ customer မျိုးတွေရှိလာမယ်ပေါ့နော်ပို့ပြီးတော့ opportunity များသွားတာပေါ့ကိုယ့်ဆိုင်အတွက်တီးသန့် application တို့ delivery သမားတို့အဲ့ဒါတွေမလိုတော့တဲ့အတွက်ဒီ operational cost ပေါ့နော်အဲ့ဒီကောင်ကညော့သွားတယ်စီမံခန့်ခွဲရတာလည်းအများကြီးသက်သာသွားတယ်နည်းသွားတယ် operational cost ဆိုတဲ့နေရာမှာလူငှားတာတွေရောနေရာစပိန်ကားအဲ့လိုမျိုးရင်းနှီးမြှုပ်နှံရမှာတွေအပါအဝင်တခြားကြော်ညာရမယ့် marketing cost တွေပါတက်တာသွားတယ်လို့ပြောရမှာဆိုလိုချင်တာဗျလက်ရှိတက်တာသွားတယ်ဆိုင်အနေနဲ့ကအဲ့ဒီအစားကိုကိုနဲ့ partner လုပ်ထားတဲ့ delivery company ကိုပဲအမြတ်ရာခိုင်နှုန်းတချို့ကိုခွဲပေးလိုက်ရတာမျိုးဖြစ်သွားတယ် restaurant တွေအတွက်ကို user အတွက်သုံးတဲ့ app မဟုတ်ဘဲနဲ့ restaurant app တက်လုပ်ပေးထားတယ်အဲ့ဒီ app ကနေတစ်ဆင့်ရောက်လာတဲ့ order တွေကိုလက်ခံတာဒါမှမဟုတ်ညင်းတာအဲ့ဒါတွေလုပ်လို့ရတယ် order ကိုလက်ခံလိုက်ပြီဆိုလို့ရှိရင်ကိုယ်ဆိုင်နဲ့အနီးဆုံးမှာရှိနေတဲ့ delivery လုပ်ပေးမဲ့ delivery agent ကိုလာယူဖို့အကြောင်းကြားပြီးတော့လာယူရမယ့်အချိန်ကိုတခါလေးထည့်ပြောထားတယ်ပြီးတော့ app ထဲမှာပဲ food menu catalog တွေပြင်တာတို့အစားအသောက်ဈေးနှုန်းပြင်တာတို့အဲ့ဒါတွေလည်းလုပ်လို့ရတယ်ဆိုင်ကတစ်လအတွင်း order ဘယ်လောက်တက်တယ်အကျိုးအမြတ်ဘယ်လောက်ရှိတယ်ဆိုတာမျိုးကိုလည်းစီးရင်စီးရနဲ့ပေါ့နော် inside report ပြန်ထုတ်ပေးတာမျိုးလေးတွေလည်းရှိတယ် food delivery company တွေက delivery agent လို့ခေါ်တဲ့ဒီပို့ဆောင်ပေးမဲ့ delivery agent တွေကိုဝန်ထမ်းဒါမှမဟုတ် freelance အဖြစ်ငှားတယ်များသောအားဖြင့်ကကြတော့သူအမြဲတမ်းဝန်ထမ်းပုံစံမျိုးထက်ဘယ်လောက်ကီလိုမီတာအကွာအဝေးကိုပို့မယ်ဆိုလို့ရှိရင်ဘယ်လောက် charges ပေးတယ်ဆိုတာမျိုးကိုသူ freelance အနေနဲ့ငှားတာပုံများတယ်အဲ့ဒါကိုမှပို့ပေးတဲ့ delivery agent ရဲ့ customer ဘုံဆက်ဆံတဲ့ပုံစံတွေဘယ်လောက်စီကံလိုက်နာလဲဆိုတာတွေဘယ်လောက်တိကျလဲအလုပ်လုပ်တာဘယ်လိုတိကျလဲအဲ့ဒါတွေအကုန်လုံးအကဲဖြတ်ပြီးတော့ rating alike လောက်ခါကိုပို့ပေးတာမျိုး short ပေးတာမျိုးတွေလည်းရှိတယ် delivery agent app မှာအလုပ်ချိန် shift တွေကို booking လုပ်လို့ရတယ်အလုပ်ချိန် shift စပြီဆိုလို့ရှိရင် I'm available ဆိုတာမျိုးနှိပ်ပြီးတော့ order ဝင်လာတာကိုစောင့်ရတယ် order တက်လာရင်လက်ခံမလားလက်မခံဘူးလားရွေးလို့ရတယ်လက်ခံပြီးသွားပြီဆိုလို့ရှိရင်ဆိုင်လိပ်စာကို app ကမြေပုံမှာလက်ညွှန်ထားတဲ့အတိုင်းသွားယူလို့ရတယ်ပြီးသွားရင်သွားပို့ရမယ့်အိမ်လိပ်စာအတိအကျမေးဖို့အတွက် confirm ဖြစ်ဖို့အတွက်ဖုန်းဆက်တာဖြစ်ဖြစ် app မှာပါတဲ့ in app check ကနေတစ်ဆင့်ဆက်သွယ်တာဖြစ်ဖြစ်လုပ်လို့ရတယ်ပြီးသွားပြီဆိုလို့ရှိရင်တော့သွားပို့ပြီးတော့ cash on delivery ဆိုလို့ရှိရင်ဘယ်လောက်ကြာလဲအဲ့ဒါကိုပတ်စံကောက်ရတယ်ပေါ့နော်ကောက်ထားတဲ့ပတ်စံကို mobile banking agent တွေကတစ်ဆင့်ဒီ company ရဲ့သက်ဆိုင်တဲ့အမောင့်ကိုငွေပြန်လွှဲပေးရတယ် app မှာအကွာအဝေးပေါ်မူတည်ပြီးတော့ဒီရမယ့်ပတ်စံပေါ့နော်အဲ့ဒါကိုပြထားတာတွေတို့ကိုယ့်ရဲ့ performance နဲ့ rating နဲ့အဆင့်သတ်မှတ်ချက်တွေပေါ့နော်အဲ့ဒါတွေကိုကတစ်ခါလေးပြထားလေးရှိတယ်ပြီးတော့ delivery agent တွေရဲ့နေရာနဲ့ပို့ရမယ့်အိမ်ကိုခြေရာခံမှုအတွက် GPS ကိုသုံးပြီးတော့ map တစ်ခုခုနဲ့ချိန်ပေးထားရတယ်အဲ့တော့မှ order တက်လာတဲ့နေရာနဲ့အနီးစပ်ဆုံး delivery agent ကိုရွေးနိုင်မယ်တိတိကျကျသွားပို့ရဲ့လားဘယ်လောက်အကွာအဝေးကီလိုမီတာရှိလဲဘယ်လောက်ပေးရမလဲအဲ့ဒါတွေကို app ကနေတစ်ဆင့်သူတို့တွက်ချက်တယ်ပေါ့အဲ့လိုမျိုး delivery agent တွေကို track လုပ်ပြီးတော့သူတို့ order လက်ခံတဲ့ acceptance rate ပေါ့နော်ဘယ်လောက်ရာခိုင်နှုန်းလက်ခံလဲဆိုတာပုံမူတည်ပြီးတော့အလုပ်လုပ်တဲ့ shift တွေအလုပ်ချိန်ပြတ်ကွက်တာတွေအဲ့ဒါတွေပေါ်မှာမူတည်ပြီးတော့သူတို့အဆင့်သတ်မှတ်ပေးတယ်အဆင့်သတ်မှတ်ချက်ပိုကောင်းတဲ့ delivery agent ကပတ်စံပိုရတယ်ပေါ့နောက်ဆုံးပိုင်းအနေနဲ့ကကြတော့ customer တွေနဲ့ delivery app တွေနဲ့အဲ့ဒါကိုချိတ်ဖို့ဒါတော့ရှင်းတယ်သုံးနေတဲ့ customer တွေက sign up လုပ်လိုက်ပြီးတော့ customer တွေရဲ့ location တွေ contact တွေ banking info တွေအဲ့ဒါတွေကိုယူပေးလိုက်ရုံပဲပြီးတော့ဒီ application မှာ
customer တွေနဲ့အနည်းဆုံးနေရာမှာရှိတဲ့စားသောက်ဆိုင်တွေရဲ့ဒီ menu တွေကိုပုံနဲ့ပြပြီးတော့စားခြင်းစပွဲလေးဖြစ်အောင်ပေါ့နော်ကျွန်တော်တို့ဘိုင်းမစားအောင်လုပ်ကြပေါ့အဲ့ဒါတော့သူတို့တော်တယ် customer မှာခြင်းနဲ့စားစရာတွေကိုရွေးပြီးတော့မှာလိုက်မယ်ကိုမှာတဲ့ဆိုင်ရဲ့အကွာအဝေးပေါ်မူတည်ပြီးတော့နိုင်ရွက်တာမဟုတ်တနာရီလောက်မှာစားစရာရောက်လာမယ် customer တွေသုံးဖို့အတွက် app ကတော့ကျွန်တော်တို့သုံးမှုနေကြမြင်မှုနေကြပုံစံပဲပေါ့နော်စားစရာတွေ restaurant တွေကို category လိုက်ရွေးလို့ရတာတို့ payment ကို cash on delivery ပေးမှာလား banking နဲ့ပေးမှာလားအဲ့ဒါတွေရွေးလို့ရတယ် delivery လာပို့မဲ့အချိန်ကိုလည်း schedule တွေလုပ်လို့ရတယ်ဒါမှမဟုတ်လာမပို့စေချင်ဘူးဆိုလို့ရှိရင်လည်း take away နဲ့မှာပြီးတော့တွားယူလို့ရတယ်ပြီးတော့ rating ပေးတာတွေ review လုပ်တာတွေပြဿနာတစ်ခုခုရှိလာပြီဆိုလို့ရှိရင် customer support နဲ့ဆက်သွယ်ပေးတာတွေအဲ့ဒါတွေလုပ်လို့ရတယ်ပေါ့နောက်ထပ်ဆိုလို့ရှိရင်ဒီ discount တို့ promo code တို့အဲ့ဒါတွေထည့်လို့ရမယ်ဒီနေရာမှာ promotion code တွေအကြောင်းနည်းနည်းပြောပြဖို့လိုတယ်တချို့က code တွေကသတ်မှတ်ထားတဲ့ငွေမောင်းတစ်ခုပြည့်မှာအလုပ်လုပ်တယ်ဥပမာအဖြစ် foodpanda မှာဆိုလို့ရှိရင် new user တွေကို 6000မိုးဝယ်မယ်ဆိုလို့ရှိရင် 3000လကားပေးတာမျိုးတချို့ code တွေကြတော့အချိန်နဲ့သတ်မှတ်ထားတာမျိုးရှိတယ်တချို့ကြတော့လည်းသတ်မှတ်ချိန်တွင်းမှာအစိုးဆုံးမှာတဲ့ user ဘယ်နှစ်ယောက်ဆိုပြီးတော့ကန့်သက်ထားတာမျိုးရှိတယ်အဲဒါကြောင့်မို့လို့ voucher code တွေကိုသုံးတဲ့အခါမှာရေးထားတဲ့သတ်မှတ်ချက်တွေကိုအရင်သေချာဖတ်ဖို့လိုတယ်အနည်းဆုံးအနေနဲ့ပြောရရင်ဒီ food delivery service တွေအဓိကအားဖြင့်သူက customer restaurant delivery agent ဂျားထဲမှာချိတ်ဆက်ပေးတဲ့ဂျာကန်အဖွဲ့အစည်းတစ်ခုအနေနဲ့သူတို့အလုပ်လုပ်တာအဲ့ဒီတော့သူတို့ကပတ်စံဘယ်လိုရလဲဆိုတော့ customer တွေစီကနေပြီးတော့ delivery fees ရတယ် restaurant တွေစီကနေပြီးတော့ကြတော့သူကအကျိုးမြတ်ခွဲဝေတဲ့ commission ပေါ့နော် commission ကရတယ် food delivery company တွေဘက်ကနေပြီးတော့ကြတော့နီးပညာစိုက်ပေးရမယ် app ဆွဲပေးရမယ် customer relationship တွေ customer support တွေ delivery agent တွေအဲ့ဒါတွေကို manage လုပ်ပေးရတာမျိုးတာဝန်ယူပေးရတယ်ပြီးတော့လုပ်ငန်းကြီးလာတာနဲ့အမျှ app မှာလိုအပ်တဲ့နီးပညာအသစ်တွေ feature အသစ်တွေထပ်ထည့်တာ server တွေထပ်တိုးတာ marketing လုပ်တာ ban နဲ့ချိတ်တာအဲ့လိုမျိုးရင်းနှီးမြှုပ်နှံမှုတွေ invest ပြန်လုပ်ရလေးရှိတယ်ပေါ့နော်ဒီ app တွေကပြောမယ်ဆိုလို့ရှိရင် customer တွေထဲမှာလည်းသုံးတတ်တဲ့သူရှိမယ်မသုံးတတ်တဲ့သူရှိမယ်ပြီးရင်ဒီစက်တော့ဆိုင်တွေကိုကင်တဲ့ restaurant app တို့ပြီးတော့ delivery ပို့ပေးတဲ့သူတွေအတွက် delivery agent app တို့အဲ့ဒါတွေကလည်း service တွေကတစ်ခုနဲ့တစ်ခုနဲ့တူချင်မှတူမယ်အဲ့ဒါကြောင့်မို့လို့စသုံးလို့မယ်ဆိုလို့ရှိရင်ကိုစီသုံးရတဲ့ app တွေကိုတေချာသုံးတတ်ဖို့အတွက်ကို company တွေကသင်ပေးရတယ်ပေါ့ educate လုပ်ပေးရတယ်ပေါ့အဲ့ဒါတော့မှလည်းလူတွေကသုံးရတာလွယ်မှန်းသိပြီးတော့စသုံးညမှာပေါ့အဲ့ဒါတွေမဟုတ်ဘူးဒီ restaurant တွေဘက်ကို online food delivery အတွက်အစားအစာတွေကိုဘယ်လိုပြင်ဆင်ရမယ်တို့ထုတ်ပိုးမှုကဘယ်လိုလုပ်ရမယ်တို့အဲ့ဒါမျိုးကိုသင်ပေးရတာမျိုးတွေလည်းရှိမယ် writer တွေဆိုလို့ရှိရင်လည်း customer service ဘယ်လိုပေးရမလဲ user တွေကို promotion code တွေဘယ်လိုထည့်ပေးရမလဲအဲ့လိုသင်ပေးတာမျိုးလေးတွေလည်းရှိမယ်ပြီးတော့အဲ့ဒီ food delivery app တွေကသူအောင်မြင်လာလေဒီ partner restaurant ပေါ့နော်အဲ့ဒီဘက်ကလည်းအကျိုးမြတ်ရလေလေပဲဘာလို့လဲဆိုတော့ဆိုင်တွေရဲ့ branding တွေလည်းပိုကောင်းလာမယ် awareness တွေပိုရလာမယ်ပိုရောင်းရတာမျိုးတွေရှိမယ်တစ်ဖက်မှာလည်း user တွေဘက်ကနေပြီးတော့ app သုံးရတာပိုအဆင်ပြေလာတာတို့ဒီလုပ်ငန်းကြီးလာတဲ့အမျှလေဆိုင်တွေပိုစုံလာတဲ့အတွက်ကိုစားချင်တာစားလို့ရတာတို့အဲ့ဒီအားသာချက်တွေရှိမယ်သုံးဘက်စလုံး win win ပေါ့ဒါကတော့လက်ရှိ food delivery app တွေတော်တော်များများလုံးလုံးတဲ့ပုံစံကိုအချင်းချင်းပြောပြထားတာပါ company ပုံမူတည်ပြီးတော့တူတာတွေလည်းရှိမယ်မတူတာတွေလည်းရှိမယ်ခင်ဗျားတို့ရောဒီဗီဒီယိုမကြည့်ခင်က food delivery app တွေဘယ်လိုအလုပ်လုပ်လဲစဉ်းစားကြည့်ဘူးလားဒီလိုဗီဒီယိုမျိုးပဲခင်ဗျားတို့သိချင်တဲ့နောက်ွယ်ကဘယ်လိုအလုပ်လုပ်တယ်ဆိုတော့ဟာလေးတွေဒါလေးတွေရှိမလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်ပြီးတော့အကြံလည်းပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့